အားလုံးပဲမင်္ဂလာပါ။အွန်လိုင်းပဋ္ဌာန်းသင်တန်းမှအကျိုးဆိုပါရစေ။ဦးစင်းကဥက္ကေမာတီတီပါ။သင်တန်းမစတင်ပြီတရားဤမူလပိုင်ရှင်အစ်စ်ဖြစ်တော်မူသောသုံးလောကထောထားရှင်တော်ဗုဒ္ဓမြတ်စွာဘုရားအားရှ िख ုဥချကြောပါ၏အရှင်ဘုရား။ဥပနိဒယပစ္စယောအာရမဏုပနိဒယကတော့အာရမဏအဓိပတိနဲ့အတူတူပါပဲ။အနန္တရူပနိဒယကအနန္တရနဲ့ပစ္စည်းပစ္စယုတ်ပံတွေအတူတူပါပဲ။အခုပကတူပနိဒယကိုသွားပြပါမယ်။ဒီကနေ့မှာတော့ပကတူပနိဒယ၉ချက်ကိုသွားပြပါမယ်။ပကတူပနိဒယတတ္တိမှာအာကြီးတဲ့ပင်ကိုဝဘီအာကြီးနေတဲ့တတ္တိမှာကပုရိမာပုရိမာရှစ်ရှစ်ဖြစ်တော့ရှစ်ရှစ်ဖြစ်တော့ဆိုတာနော်ပုရိမာပုရိမာကုသလပုဒ္ဓမာအဲ့လိုမျိုးပုရိမာပုရိမာအကုသလဓမ္မအဲ့လိုမျိုးတွေအဲ့လိုရှစ်ရှစ်မှာဖြစ်သွားတဲ့အထာတွေမှာနော်ပုရိမာပုရိမာဗျာကဒါဓမ္မအဲ့လိုပေါ့ရှစ်ရှစ်မှာဖြစ်တယ်လို့ပြောသွားတယ်အဲ့ရှေ့ရှေ့မှာဖြစ်သွားတယ်ဆိုတာရှေ့ရှေ့မှာဖြစ်သွားတယ်ဘာတွေလဲဘယ်လောက်ကာလလောက်ထိပါဝင်ပါလဲဆိုရင်အရန်ဝေးတဲ့ကာလဝေးသောအကြောင်းလည်းပါဝင်တယ်ဥပမာမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးလေးသိင်ချင်းတဲ့ကဘာတသိန်းထက်ကနေပါရမီတွေလှုပ်ထားတယ်အဲ့ဒီပါရမီတွေကြောင့်သဗ္ဗညုတဉာဏ်တွေရတယ်အရဟတမဉာဏ်တွေဘာတွေရတယ်ဒါဆိုရင်ဟိုးလေးသိချင်းရဲ့ကဘာတသိန်းဟာအခုရမယ့်ဟာကိုလည်းအားကြီးတဲ့အကြောင်းတွေနဲ့ကျေးဇူးပြုနိုင်တယ်အထူးတာဝကတွေအတိတ်တော်ကပြုထားတဲ့ကုသိုလ်ကံတွေကြောင့်ဒီမှာဇန်တွေဇန်တရားတွေမဉဏ်ဖွဉဏ်တွေရကြရတယ်သူတို့ဆုတောင်းတိုင်းဒါဆိုရင်ဟိုအလွန်ခဲ့တဲ့နှစ်သိန်းစီကဘာတသိန်းเนาะသာသီအပြည့်တသိန်းစီကဘာတသိန်းကဘာတသိန်းအဲ့လိုမျိုးဖြစ်ကျင်လာတဲ့လှုပ်ထားတဲ့ကုသိုလ်ကံတွေဟာအရှိတော်ကလှုပ်ထားတဲ့ကုသိုလ်ဆိုတော့ပုရိမာကုသလဓမ္မပေါ့ဒီမှာရသွားတဲ့မဉ္ဇဉ်တွေဖွဉ္ဇဉ်တွေကြတော့ပစ္စည်းမာနဲ့ကုသလနဲ့ဓမ္မနံပေါ့အဲ့ရှိကုသိုလ်ကနေနောက်ကုသိုလ်အာကြီးတဲ့တတ္တိနဲ့ကျေးဇူးပြုပါတယ်ကံကလည်းကမ္မတတ္တိလည်းပါသလိုပကတူပနိတ္တယတတ္တိလည်းပါသွားပါတယ်ဟိုအကုသိုလ်ရအကျိုးပေးမှာဆိုရင်တော့အရှိယအကုသိုလ်ကနေအခုမှခံစားရတဲ့ဟာတွေကြတော့ဒါသူအကျိုးပေးတွေဖြစ်လာမှာပေါ့ဒါကတော့ကုသိုလ်ကိုရည်မှန်းပြောတာပါနောက်အရန်ဝေးတဲ့ကာလပါသလိုအဲ့လူကိုဒီဘဝမှာပဲဖြစ်တဲ့အကြောင်းတွေလည်းပါပါတယ်သူပုရိမာဥမာဒီဘဝမှာပဲအခုပဲလူရှင်စိတ်ပေါက်ပြီးတော့ထလှူလိုက်တယ်ဒီဘဝမှာပဲအကြောင်းတရားခုကြည့်အကြောင်းဆောက်ခြင်းနဲ့ဘုရားတည်ခြင်းဘုရားတည်ခြင်းနဲ့စိတ်တွေပေါက်ပြီးထလှူဖြစ်သွားတယ်ဒါဆိုရင်လည်းဒီဘဝမှာဖြစ်တဲ့ဟာလည်းပုရိမာရှေ့ရှေ့ဖြစ်သောကုသိုလ်ဆိုရင်လည်းဒီဘဝမှာဖြစ်သွားတဲ့ကုသိုလ်ယူလည်းဒါပါပါတယ်အာကြီးတဲ့အနေနဲ့ပကတူပနိတ္တယတတိထဲမှာသူလည်းပါပါတယ်နောက်တစ်ခါရှေ့ရှေ့ဖြစ်သောအမအလွန်နီးသောအကြောင်းလည်းပါပါတယ်ကဲ့ရဲ့အကြောင်းတရားအလွန်နီးသောကြောင့်ဥမာအဖြစ်မက်ရပြီတာနဲ့ဖို့ရမယ်အကာလီကောမက်ပြီတာနဲ့ဖို့လာမယ်အဲ့လိုအခြေအနေမျိုးမှာလည်းရှေ့ရမက်ကဖို့အာကြီးတဲ့အနေနဲ့ကျေးဇူးပြုနိုင်တယ်ဖို့ဆိုရင်တော့ဒါဝိဘက်ဖြစ်သွားမှာပေါ့နော်ဒါဆိုရင်မက်ကတော့ကုသိုလ်ဆိုရင်အခါကျရင်တော့ကုသိုလ်ကနေပြီးတော့ဒီကဗျာကဒါကိုကျေးဇူးပြုတဲ့အခါမှာဒီကုသိုလ်ကအာကြီးနေတယ်ဆိုအာကြီးတဲ့ပကတူပနိတ္တယတတိပါနေတယ်ဒါဆိုရင်ဒီမှာပြောသွားတဲ့ပုရိမာဆိုတာအရန်ဝေးတဲ့ကဘာများစွာဝေးတဲ့ကာလလည်းပါသလိုဒီဘဝမှာဖြစ်တဲ့ဟာတွေလည်းပါသလိုလက်တစ်ဖြစ်အတွင်းမှာဖြစ်သွားတဲ့ဟာတွေလည်းပါတယ်လို့မှတ်ထားပေးပါကဲပါဠိတော်သွားကြည့်ရအောင်ပုရိမာကုသလဓမ္မပစ္စည်းမာနပစ္စည်းမာနကုသလနံဓမ္မနံဥပနိဒယပစ္စေနာပစ္စယောပကတုပနိဒယကိုပဲကြည့်မယ်ရှေ့ကုသိုလ်ကနောက်ကုသိုလ်ကိုတဲ့ပင်ကိုယ်ကဝယ်အာကြီးတဲ့အကြောင်းနဲ့ကျေးဇူးပြုမယ်ပကတုပနိဒယနဲ့ကျေးဇူးပြုမယ်တရားတရားရှိတယ်တရားတရားရှိလို့လှူမယ်သီလတွေစောင့်မယ်တရားတွေဘာတွေအောက်ထောက်လာတဲ့ခါကျတော့ဇန်တွေရမယ်ဝိပဿနာဉာဏ်တွေရမယ်မဉာဏ်တွေရမယ်အဲ့လိုတွေဖြစ်လာမယ်ဆိုရင်ရှေ့တော့ကဖြစ်သွားတဲ့တရားတရားလေးဟာနောက်မှဖြစ်လာတဲ့လှူတာတွေတန်းတာတွေဝိပဿနာဉာဏ်တွေမဉာဏ်တွေဖွဉ္ဉာဏ်တွေကိုရှေ့ရနေနောက်အားကြီးတဲ့အကြောင်းအနေနဲ့ကျေးဇူးပြုသွားတယ်။သူရဲ့ဒါကတော့သူ့မူရင်းမှာတော့ဒါပညာဝါရပါဠိတော်မှာဟောပါတယ်တတ္တံဥပနိဒယဒါနံဒေတိသီလံသမာရိယတိဥပောဒရကံမကရောတိဇာနံဥပ္ပါဒေတိဝိပဿနာဥပ္ပါဒေတိမဂ္ဂံဥပ္ပါဒေတိအဘိညာဥပ္ပါဒေတိသမာပတ္တိဥပ္ပါဒေတိတရားတရားကိုအကြောင်းပြုပြီးတော့ဒါတွေလှုပ်ဖြစ်သွားတယ်။ဒါဆိုရှေ့ကုသူကနောက်ကုသူကိုအားကြီးတဲ့အကြောင်းနဲ့ကျေးဇူးပြုမယ်။ဟာအဲ့လိုပဲရှင်မသီလကိုအကြောင်းပြုပြီးတုတ္တကိုအကြောင်းပြုပြီးတော့ကုသိုလ်တွေလုပ်ဖြစ်လာတယ်နော်တရားကိုအကြောင်းပြုပြီးတော့ကုသိုလ်လုပ်ဖြစ်မယ်သီလကိုအကြောင်းပြုပြီးတော့ကုသိုလ်လုပ်ဖြစ်မယ်တုတ္တတွေအကြောင်းပြုပြီးကုသိုလ်လုပ်ဖြစ်မယ်စာကအကြောင်းပြုပြီးကုသိုလ်လုပ်ဖြစ်မယ်ပညာအကြောင်းပြုပြီးတော့ကုသိုလ်တွေလုပ်ဖြစ်မယ်ဒါနောက်ခါတွေဆက်ပြီးလုပ်ဖြစ်လာမယ်အဲ့လိုလုပ်ဖြစ်လာမယ်ဆိုရင်ရှေ့ကုသိုလ်ကနောက်ကုသိုလ်ကိုအားကြီးတဲ့အကြောင်းနဲ့ကျေးဇူးပြုသွားပါပြီအဲ့ပကတူပနိတိယပါတခါရှေ့ရှေ့ဇံကနေနောက်နောက်ဇံကိုပကတူပနိတ္တယတတိနဲ့ကျေစုပြုမယ်ဥပမာပထမဇံကနေဒုတိယဇံကိုပထမဇံရိုက်မှပဲဒုတိယဇံကတက်လို့ရမှာဆိုတော့ရှေ့ဇံကနောက်ဇံကိုရှေ့ကုသိုလ်ကနောက်ကုသိုလ်ကိုအားကြီးတဲ့အကြောင်းနဲ့ကျေစုပြုပါတယ်တခါရှေ့ရှေ့မဉ္ဇဉ်ကနောက်နောက်မှတ်ကိုဥပမာပထမမှတ်ရတယ်သောရပတိမှတ်ရတယ်
တော်ရပတိမဲ့ရပြီးသွားမှာပဲနောက်နောက်ကြိုးစားအားထုတ်မယ်ဆိုရင်တက္ကရာဂမိမတ်ကိုရမယ်အနာဂမိမတ်ကိုရမယ်အဲ့လိုမျိုးပေါ့ဒါဆိုရှိရှိမတ်ကနေနောက်နောက်မတ်ကိုမတ်ဆိုတာကုသိုလ်နော်အဲ့တော့ရှိရှိကုသိုလ်ကနေနောက်နောက်ကုသိုလ်ကိုအားကြီးတဲ့တတိနဲ့ကျေးဇူးပြုပါတယ်ဒါကကုသိုလ်ကနေကုသိုလ်ကိုကျေးဇူးပြုပုံပါ gain နောက်တစ်မျိုးသွားပါမယ်ပုရိမာပုရိမာကုသလဓမ္မပိစိမာနံပိစိမာနံအာကုသလနဲ့ဓမ္မနံကေသိန်စီဥပနိတ္တပိစိနာပိစိယောနောက်ဒီတစ်ချောင်းပုရိမာပုရိမာကုသလဓမ္မရှိရှိဖြစ်ကုန်သောကုသိုလ်တရားတို့သည်ပိစိမာနံပိစိမာနံအာကုသလနှင့်ဓမ္မနှင့်နောက်နောက်ဖြစ်ကုန်သောအာကုသိုလ်တရားတို့အောင်ကေသိန်စီအချို့ဥပနိဒယပိစိနာပိစိယဥပနိဒယပိစိယတတ္တိဖြစ်ကျေစုပြု၏ဒီကေသိန်စီကရှင်းပြပြီးသားပါနော်လောလောဆယ်ပကတုပနိဒယကိုသွားပါမယ်အဲဒရာတရားဆုံးနာတော့ကဒရာတရားတွေပဲအဲဒရာတရားတွေဘာတွေရှိပြီးလှူတာတွေတန်းတာတွေတော့လောက်တော့လောက်တယ်ဒါမှဘာတွေဖြစ်လာလဲဆိုမာနတွေဒိဋ္ဌိတွေဖြစ်လာတယ်ဒါပါဠိတော်မှာဒီလိုဟောပါတယ်တရဥပနိဒ္ဒယမာနံဇပ်ပေတိဒိဋ္ဌိံကနာတိဒါမျိုးတွေဖြစ်လာဟာလှူတယ်ဟာငါမို့လှူနိုင်တာမာနငါဘာဒါငါအလှူအာဒါငါအလှူဒိဋ္ဌိအလှူဝင်ထဲမှာငါဆွဲတွေဖြစ်လာဒိဋ္ဌိတွေဖြစ်လာတယ်ပြိုင်တိုင်းပြိုင်ဆိုင်တဲ့မာနတွေဖြစ်လာတယ်ဟာနင့်လှူနေငါအလှူနေငါအလှူရတာတယ်ငါအများကြီးကိုခန့်တာမာနတွေဒိဋ္ဌိတွေကပ်ပြီသီလဆိုလဲအဲ့တိုင်းပဲအငါသီလတာတယ်မာနကြိုင်းဆိုင်တယ်အဲ့ငါသီလငါသီလဆိုဒိဋ္ဌိသီလပေါ်မှာဒိဋ္ဌိပြန်ကတ်မှာအဲ့လိုပဲဒီတထာသီလတုဒ္ဒစာကပညာဒီ၅ခုပေါ်မှာမာနတွေဒိဋ္ဌိတွေဖြစ်လာပြီဆိုရင်ရှေ့တုန်းကတထာသီလတုန်းကတော့ဒါကုသိုလ်ပေါ့အဲ့ဒီကုသိုလ်လေးတွေအပေါ်မှာပဲနောက်ကနေပြီးတော့မာနတွေဒိဋ္ဌိတွေဖြစ်လာတာကြတော့အကုသိုလ်ပြန်ဖြစ်သွားတယ်အဲ့ဒါဆိုရင်ပုရိမာပုရိမာကုသလဓမ္မနောက်နောက်အကုသိုလ်ပစ္စည်းမာနပစ္စည်းမာနအကုသလနဲ့ဓမ္မနဲ့ကေသိန်စီဥပနိဒယပြစိဏပြစိောပကတုပနိဒယတတ္တိနဲ့ကျေစုပြုသွားပါတယ်ဒါကကုသိုလ်ကအကုသိုလ်ကိုပကတုပနိဒယနဲ့ကျေစုပြုပုံပုရိမာပုရိမာကုသလဓမ္မရှိရှိဖြစ်ကုန်သောကုသိုလ်တရားတွေပြစိမာနပြစိမာနအဗျာကတအနန္တမနဲ့နောက်နောက်ဖြစ်ကုန်သောအဗျာကတတရားတို့ဟာဥပနိဒယပြစိဏပြစိောဥပနိဒယပြစိယတတ္တိဖြစ်ကျေစုပြုရှေးအကုသိုလ်နောက်ကအဗျာကတကုသိုလ်ဖြစ်တဲ့ကြောင့်သတ္ထာသီလနောက်တုဒ္ဒစာကပညာဒီ၅ခုထည့်လိုက်နောက်မှာဘာတွေဆက်ဖြစ်လာမလဲကိုယ့်ရဲ့ပင်ပန်းမှုကိုပင်ပန်းမှုဆိုတာကဒါအပြာကတတရားတွေဘာဖြစ်လို့လဲဆိုတော့လှူခြင်းတဲ့ခါကျတော့ရှားအဖွေရတယ်ပင်ပန်းတယ်သီလတွေစောင့်တည်တယ်ဆိုဥပမာညစာမစားဘူးဆိုအငတ်ခံရတယ်ဒူတင်တွေရဟန်းတော်တွေဒူတင်တွေကျင့်မယ်ဆိုရင်ပင်ပန်းတယ်နော်လွင်ဒီကောင်ဒူတင်ဆိုလွင်ဒီကောင်လွင်ဒီကောင်မတန်နေရတယ်အာညဘက်မအိပ်တဲ့ဒူတင်ဆိုလည်းမအိပ်ဘဲနေရမယ်အဲ့လိုဒူတင်တွေကျင့်တော့ကိုပင်ပန်းမှုတွေဖြစ်လာအဲ့ပင်ပန်းမှုတွေကဘာကြောင့်ဖြစ်လာတာလဲဆိုကုသိုလ်ကိုလှူခြင်းနဲ့ခဏတော်ကသီလစောက်တည်ခြင်းနဲ့သီလကြောင့်ဟိုညုံကြည့်တဲ့တရားတရားတွေကြောင့်ကြီးညိုတဲ့တရားတရားတွေကြောင့်အဲ့တရားသီလသုဒ္ဓစာကပညာတွေကြောင့်ကိုပင်ပန်းမှုဖြစ်လာတယ်။အဲ့ပညာတွေလှူခြင်းနဲ့ကြိုးစားရရှာဖွေရတဲ့ကြက်ကြတဲ့မှတ်ကြတဲ့အဲ့ဒါတွေစဖြစ်လာတယ်။အဲ့ပါဠိတော်မှာတော့ဒီပုံစံမျိုးဟောပါတယ်။တတံဥပနိဒ္ဒယအတ္တနဲ့အာတာပေတိပရိဒါပေတိပရိယိတိမူလကံဒုက္ခပစ္စနုဘောဓိအမတိလံတုတံစာကံပညာဒါဆက်သွားမှာပေါ့နောက်တော့ကာယကတဒုက္ခတာကာယကတဒုက္ခတာဖလတမပတ္တိယဥပနိဒယပြစိဏပြစယောကာယကဒုက္ခတွေကာယကဒုက္ခကာယကဒုက္ခဖလတမပတ်ဖလတမပတ်ဆိုတာအပြကတပဲအဲဆက်ကြည့်မယ်အဲ့တော့ခုနတရားသီလသုရစာကပညာအဲ့ဒီ၅ခုကကုသိုလ်အဲ့ဒီကုသိုလ်တွေကြောင့်ကိုပင်ပန်းမှုဖြစ်တယ်နော်လူကျင်တန်းကျင်ရှားဖွေရတာတွေပါတယ်ဒီမှာကိုမျိုးဖြစ်တယ်နော်ကိုချမ်းသာမှုလည်းဖြစ်တယ်ကိုချမ်းသာမှုကပါလဲသူလှူထားတာတွေကြည်ပြီးတော့ပီတိတွေဖြစ်ပြီးတော့ဒီလိုလုံးမှချမ်းသာရှင်းအဲ့လိုချမ်းသာမှုတွေလည်းဖြစ်တယ်တရားတွေပါတယ်ထိုင်လိုက်ပြီဆိုတဲ့ခါကျတော့လည်းတရားချမ်းသာတွေပါတယ်ရနော်အဲ့လိုချမ်းသာမှုတွေဖြစ်လာမယ်ဒါဗျာကတပဲကိုမှချမ်းသာနောက်တစ်ခါမတ်ကကုသိုလ်ပဲမတ်ရပြင်ဖို့ဆိုတာရတယ်မတ်ပြင်ဖို့ဗျာကတပဲအဲ့အကတိကချက်ချင်းကိုရတယ်အဲ့တော့မတ်ရပြီးတာနဲ့ဖို့ရပြီဆိုရင်ဒါဖလတ်တမပတ်တွေပါတယ်ဝင်စားလို့ရသွားပြီအဲ့တော့ပြီဖို့လဲကုသိုလ်ကနေကရရအနေနဲ့လဲကျေစုပြုတယ်။နောက်တမဘက်ဝင်စားတဲ့အခါမှာလဲနည်းနည်းတမဘက်ဝင်စားရတော့နောက်ဘက်ဝင်စားတာပေါ့ခက်လှန်းလှန်းကြွားသွားပြီပေါ့။ဒါဆိုလဲအဲ့အရှိယကုသိုလ်ကအဖြာကတကိုကျေစုပြုတယ်။အာတိသောအကြောင်းအနေနဲ့ကျေစုပြုတယ်ဖလာတမပတ္တိယဥပနိဒယပစ္စေနာပစ္စယောပဲလား။ဒါဆိုရင်ကုသိုလ်ကနေအဖြာကတကိုပကတုပနိဒယတတ္တိနဲ့ကျေစုပြုပုံပါ။ကိုစင်းစင်းကိုစင်းရကိုပင်မဆင်းရမှုကိုလဲကျေစုပြုနိုင်တယ်။ကိုချမ်းသာမှုကိုလည်းကျေးဇူးပြုနိုင်တယ်ဖရသမဘက်ကိုလည်းကျေးဇူးပြုနိုင်တယ်ဖို့ကိုလည်းကျေးဇူးပြုနိုင်တယ်ဒါဆိုရင်တော့အခုပကတုပနိဒယ၃ချက်ပြီးခဲ့ပါပြီ
ကုသကနေကုသပုရိမာပုရိမာကုသလဓမ္မပစ္စည်းမနဲ့ပစ္စည်းမနဲ့ကုသလဓမ္မနဲ့ကုသကနေအကုသပုရိမာပုရိမာကုသလဓမ္မပစ္စည်းမနဲ့ပစ္စည်းမနဲ့အကုသလဓမ္မနဲ့ကုသကနေအဖြာကရပုရိမာပုရိမာကုသလဓမ္မပစ္စည်းမနဲ့ပစ္စည်းမနဲ့အဖြာကရနဲ့ဓမ္မနဲ့အဲ့၃ချက်ပြီးခဲ့ပါပြီကျန်တာတော့နေမှာဆက်သွားပါမယ်အားလုံးသောတရားဓမ္မအပေါင်းယောဂီအပေါင်းတို့သည်ကိုယ်စိတ်နှင့်ပြာအကျမ်းမှချမ်းသာဘေးရန်ကင်းကွာကြပါစေနှလုံးစိတ်ဝင်ငြိမ်းအေးကြပါစေတရားထုတရားမြများလင်းမြန်စွာရရှိကြ၍သူတစ်ပါးသားတရားထုရအောင်သာသနာပြုနိုင်တဲ့အရိယာသူတော်ကောင်းကြီးများဖြစ်ကြပါစေ